အားလုံးမင်္ဂလာပါကျွန်တော်ဒီယာဆိုပါ Director Photographer တယောက်ဖြစ်ပါတယ်ဒီနေ့ကျွန်တော်ကဖုန်းတစ်လုံးအကြောင်းကို review လုပ်သွားပေးမှာဖြစ်ပါတယ်ဖုန်းတစ်လုံးအကြောင်းဆိုပေမဲ့အဓိကတော့ကျွန်တော်ကအဲ့ဒီဖုန်းရဲ့ကင်မရာဘိုင်းဆိုင်ရာကိုအဓိက focus ထားပြီးတော့မှ review လုပ်သွားပေးမှာဖြစ်ပါတယ်အဲ့ဒီဖုန်းကတော့ကျွန်တော်လက်ထဲမှာရောက်နေတာနှစ်ပတ်လောက်ရှိပြီဖြစ်တဲ့ OnePlus 12ဖြစ်ပါတယ်ဒီ OnePlus 12ကိုကျွန်တော်ကဘာကြောင့်စိတ်ဝင်စားရတယ်လို့ပြောရမယ်ဆိုလို့ရှိရင်သူက Hasselblad ပေါ့နော်ဒါတကယ်ကိုဒီကင်မရာ medium format camera giant ဖြစ်တဲ့ဒီ Hasselblad camera company နဲ့သူက collaborate လုပ်ထားတာဒီတစ်ခေါက် OnePlus 12မှာဆိုလို့ရှိရင်ဒါက4ချိန်မြောက်ပေါ့နော် 4th generation 4th gen Hasselblad နဲ့ collaborate လုပ်ထားတာဖြစ်ပါတယ်သူကပထမဆုံးအချိန် OnePlus 9မှာတည်းကစပြီးတော့သူတို့လက်တွဲထားတာဖြစ်ပါတယ်ဆိုတော့သူကဒီ၄ချိန်မြောက်မှာဆိုလို့ရှိရင်တော့ဒီ Hasselblad ရဲ့အဓိကဒီ color science တွေနောက်တခြားဒီ color rendering တွေကိုသူက Hasselblad ရဲ့ဒီနည်းပညာတွေနဲ့ calibrate လုပ်ထားတာပေါ့နော်ဆိုတော့အဲ့ဒါကြောင့်မို့လဲကျွန်တော်ကစိတ်ဝင်စားတာဖြစ်ပါတယ်ဆိုတော့ဟိုဒီဖုန်းကိုကင်မရာဘိုင်းကိုစကြည့်မယ်ဆိုလို့ရှိရင်တော့ကျွန်တော်ဒီရှေ့မှာပေါ့နော် selfie camera ကတော့ကျွန်တော်တို့32 megapixel ပေါ့နောက်တစ်ခုကတော့ကျွန်တော်တို့ဒီအနောက်ဘက်မှာဆိုလို့ရှိရင်ကျွန်တော်တို့အခုဟိုမြင်ရတဲ့အတိုင်းပေါ့နော် camera က lens က4လုံးပါတယ်လို့ထင်ရတယ်အမှန်တော့မဟုတ်ဘူးသူကတကယ်တော့ lens က3လုံးပဲပါပါဆိုတော့ဟိုအနောက်မှာ camera က ultra wide ရဲ့ဒီ main camera ပေါ့နော် main camera ရဲ့နောက်ဒီ telephoto lens 3လုံးပါတယ် lens ကဆိုတော့ ultra wide ကတော့48 megapixel ဒီ full frame equivalent ဆိုရင်တော့ 40mm ပေါ့နော် f2.2 lens နောက်တစ်ခုကတော့ဒီ main camera ကတော့ 15 megapixel 23mm focal length ကို f1.6 ပေါ့နော်ဒီ Sony ရဲ့ Litia 808 sensor ကိုသုံးထားပေးလို့ပြောတယ်နောက်ထပ်စိတ်ဝင်စားတဲ့တစ်ခုကတော့သူ့ရဲ့64 megapixel periscope telephoto lens ပေါ့နော်သူကတော့ 70mm f2.6 ဆိုတော့သူတို့ကကြော်ညာထားတာကတော့ဟိုဘယ်လို common လဲဆိုတော့ကိုယ့်ရဲ့ဒီ OnePlus 12မှာပါတဲ့ periscope tele lens ဟာနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဒီ 70mm prime တစ်လုံးကိုအိတ်ကတ်ထဲမှာထည့်ပြီးတော့သွားနေရတယ်လို့ပေါ့သူကတော့ကျွန်တော်တို့ဒီ portrait ကိုပို့ပြီးတော့ဦးစားပေးတယ်အဲ့ဒီ portrait mode မှာဒီ 70mm ဒီ periscope telephoto lens ရိုက်မယ်ဆိုတော့သူက 3x optical zoom ရတာပေါ့နော် 3x ဆိုတဲ့ဟာကြတော့တကယ်တော့ကျွန်တော်တို့ portrait ရဲ့ဆိုကျွန်တော်ကြိုက်တဲ့ဒီ focal lens က 15mm ရေနောက်တစ်ခုကတော့ 85mm ရေပေါ့နော်ဆိုတော့ကျွန်တော်ကဒီ 70mm ဆိုတာတကယ်တော့ဟိုပို့ပြီးတော့နည်းနည်းပို့တင့်တော်တယ် portrait ရဲ့အချိန်မှာ 85 လောက်လဲသူကဒီ tight မဖြစ်ဘူးပေါ့နော်နည်းနည်းလေးပို့ပြီးတော့ wide ဖြစ်တယ်ပို့ပြီးတော့မြင်ကွင်းနည်းနည်းလေးပို့ကြည့်တော့ရဲရတာပိုကောင်းတယ်ဆိုတော့ကျွန်တော်စိတ်ဝင်စားနေရတော့သူ့ရဲ့ဒီ Hasselblad နဲ့သူက collaborate လုပ်ထားတယ်ပြီးတော့ဒီ color တွေကိုလည်း collaborate လုပ်ထားတယ်ဆိုတဲ့ခါကျတော့ကျွန်တော်ကဆန်းရိုက်ကြည့်ရပါတော့ဆန်းရိုက်ကြည့်ဆိုတဲ့အချိန်မှာကျွန်တော်ကဒီဖုန်းတစ်လုံးနဲ့တည်းမဟုတ်ဘူးပေါ့နော်နောက်တစ်ခါကျွန်တော်ဒီမှာတကယ်ကျွန်တော်တို့ဒီ Hasselblad ရဲ့ medium format ဒီ H1D2 ဆိုတဲ့ camera ကိုကျွန်တော်ဟိုဆန်းရိုက်ကြည့်ရအောင်နော်ရှင်ပြီးတော့ဆိုတော့သူ့ရဲ့ color တွေကအဲ့အတိုင်းပဲတကယ်ပဲဒီ Hasselblad ဒီ medium format ရဲ့အဲကင်မရာရဲ့ဒီ color တွေတိုင်းထွက်လာဆိုတော့ဘုံလင်းပြောရင်တော့တကယ်အတိအကျကြီးတော့မဟုတ်ပေမဲ့ဒါမဟုတ်ပေမဲ့အနည်းဆက်ဆုံးတော့သူကတူအောင်လုပ်ထားတယ်အဓိကကတော့ဒီကျွန်တော်ရိုက်ကြည့်တဲ့ချိန်မှာ Hasselblad ရဲ့color rendering ပေါ့နော်အဓိကအပြာရောင်လို့နောက်အဝါရောင်လို့ဆိုလို့ရှိရင်သူတော်တော်လေးကိုလှတယ်ဆိုတော့အဲ့လိုပဲဒီ OnePlus 12မှာလည်းသူ့ရဲ့ဒီ color တွေကဒီအပြာတို့အဝါတို့နောက်အနီတော့သူပုံမှန်တခြားကင်မရာတွေတနေနေပို့ပြီးတော့သူကလည်းနည်းနည်းထူးကြတယ်ထွက်တဲ့အရောင်ကဘယ်လိုပြောမလဲဆိုတော့အဲ့လိုတက်ရက်တာပေါ့နော် over saturated လည်းဖြစ်နေတာမဟုတ်ဘူးဒါပေမဲ့တက်ရက်တယ်နောက် dynamic range ကောင်းတယ်အဲ့လိုပြောအောင်ပါပေါ့နော်ဆိုတော့ကျွန်တော်အတူတူဒီ OnePlus 12ကိုသုံးပြီးတော့ရိုက်ထားတဲ့ဒီ portrait ဓာတ်ပုံတွေကိုချက်တော့ကျွန်တော်ကြည့်ကြည့်အောင်ပါเนาะThank you.
ီးတော့ခုနကပြောတယ်ကျွန်တော်တို့ဒီ lens က၄လုံးလို့ထင်ရတယ်ဆိုတဲ့ကိစ္စမှာ lens က၃လုံးပဲဒါပေမဲ့နောက်တစ်ခုမှသူကဒီ dual led flash ပါတယ်เนาะပြီးတော့သူ့ရဲ့ display ပေါ့သူ့ရဲ့ display ကကျွန်တော်တို့ဘယ်လိုခေါ်မလဲဆိုတော့သူကတော့ pro hdr display ကိုတုံးထားပေးတာ pro hdr display ကိုတုံးထားပေးတာအာကဘာကောင်းတာလဲဆိုတော့ပြောမယ်ဆိုလို့ရှင်တော့သူ့ရဲ့ဒီ highlight တွေ mid tone တွေ shadow တွေကိုတစ်ပုံတစ်ပုံမှာအကုန်လုံးကိုတေးချာချာသူမြင်ရတာပေါ့နော်သူ့ရဲ့ display ကတော်တော်လေးကိုကောင်းတယ်အာတစ်ပုံပြန်ကြည့်တဲ့အချိန်မှာလည်းတော်တော်လေးကိုကြည့်လို့အရန်ကောင်းတယ်ပေါ့နော်ဆိုတော့ကျွန်တော်အဲ့ဒီဟာပါတာကိုလည်းကျွန်တော်သဘောကျတယ်နောက်ဒီဓာတ်ပုံတွေမှာလေအဲ့လိုကျွန်တော်တို့ရိုက်လိုက်ပြီးလို့ရှိရင်ကျွန်တော်တို့အဲ့အောက်မှာပေါ့ပြောရမယ်ဆိုလို့ရှိရင်ဒီသူက OnePlus 12ဆိုတာပါတယ်ပြီးလို့ရှိရင်သူအောက်မှာသူက Hasselblad ပေါ့နော်ဒီ watermark လေးပါတယ်အဲ့မှာဆိုလို့ရှိရင်ဒီ balance နဲ့ရိုက်ထားတာလေပြီးတော့သူရဲ့ aperture ဘယ်လောက်လဲ shutter speed ကဘယ်လောက်လဲ ISO ကဘယ်လောက်လဲဆိုတာကိုသူကပြန်ပြီးတော့ပေါ်ပြထားတယ်အဲ့ဒါလေးကလည်းအာကျွန်တော်သဘောကျတဲ့အချက်တစ်ခုတည်းမှာပါတယ်ပေါ့နော်ဆိုတော့အဲ့ဒါလေးကလည်းမိုက်တယ်ပြီးတော့သူရဲ့ဒီ main camera က f1.6 ဖြစ်တာကြောင့် aperture value ကြီးတယ်ဆိုတော့ဟိုပြောမယ်ဆိုတော့အလင်းကိုပို့ပြီးတော့တည်တယ်တည်တဲ့အခါကျတော့ကျွန်တော်ဒီညာဘက်တွေမှာအလင်းအားနေတဲ့အချိန်ဒီမှာရိုက်မယ်ဆိုလည်းတက်ပုံကပို့ပြီးတော့ကောင်းကောင်းရိုက်လို့ရတယ်ပေါ့နော်ဆိုတော့ဟိုပြီးတော့နောက်ထပ်သူ့မှာကောင်းတာကတော့ promote ပါတယ် raw ရိုက်လို့ရတယ်နောက်ပြီးတော့သူက Hasselblad ရဲ့ဒီ master ဆိုတော့ mode တစ်ခုပါတယ်နောက်နောက်ထပ်သဘောကျတာဒီ expand ဆိုပြီးတော့ဒီ Hasselblad ရဲ့ဒီ panorama လို့ပုံစံမျိုးပေါ့နော်ဒီ view wide angle view ရိုက်တဲ့ဟာလည်းပါတယ်တော်တော်မိုက်တယ်နောက်ထပ်ကျွန်တော်သဘောကျတာသူ့ရဲ့ဒီ black and white mode ပေါ့နော်ဒီ black and white mode ကကျွန်တော်ရိုက်ကြည့်တဲ့အချိန်မှာတကယ်ကိုပဲဒီ Hasselblad ရဲ့ဒီ black and white mode နဲ့တော်တော်တူတယ်။အဓိကဘာတွေတူတာလဲဆိုတော့ဒီ black and white မှာကအရေးကြီးတာ contrast ပေါ့နော်။ contrast ဒီ highlight shadow ဂျားက contrast ကိုသူထုတ်ပေးတဲ့ပုံကတော်တော်လေးကြီးလို့ကောင်းတယ်။အာအဲ့တော့ပြောမယ်ဆိုလို့ရှိရင်တော့လောလောလတ်လတ်ထဲမှာအာကျွန်တော်ဒီ OnePlus 12ရဲ့ camera ကိုသဘောကျနေတယ်။သူကဘာပဲလာလာပေါ့နော်ဘလို့ subject ဖြစ်ဖြစ်ဒီလို all round ဒီ all rounder ဒီ subject တွေကိုရိုက်မယ်ဆိုလို့ရှိရင်landscape ဖြစ်ဖြစ် portrait ဖြစ်ဖြစ်ပေါ့နော်ဒီလိုမျိုး daily ဒီ street photography ပါညာအကုန်လုံးရိုက်မယ်ဆိုရင် तू ကရိုက်ရတာလဲမြန်ပြီးတော့သူ့မှာပါတဲ့ lens တွေကကောင်းတယ်ပေါ့နော်ခုနကပြောတဲ့ဒီ 70mm ဆို 3x က तू က optical zoom ပေါ့ optical zoom ဆိုတာကကျွန်တော်တို့ဟို digital zoom နဲ့ကွာ digital zoom ဆိုတော့ပြောရမယ်ဆိုရင်တော့ဓာတ်ပုံတစ်ပုံကိုရိုက်ပြီးတဲ့အချိန်မှာမှ तू က 2x ဆို 2x 3x ဆို 3x ဖြစ်အောင် तू digitally ဓာတ်ပုံကို crop လိုက်တယ် crop လိုက်တဲ့ဟာကျတော့ तू ကဘာဖြစ်သွားလဲဆိုတော့ megapixel တက်ကျသွားတယ်ဓာတ်ပုံရဲ့ resolution အရေးသွေးလည်းကျသွားတယ်ဆိုတော့ optical zoom ကတော့ပို့ပြီးတော့ကောင်းတာပေါ့နော်ဆိုတော့ तू က optical zoom မှာဆိုလို့ရှိရင်တော့ 3x ပါတယ်digitally ဆိုလို့ရှိရင်တော့ကျွန်တော်တို့120 120အစ120 ठी သူကဆွဲပြီးတော့ချဲ့လို့ရတယ်အကျွန်တော်ဒီညဘက်မှာလည်းအဲ့ဒီ 120x လောက်နဲ့ဆွဲပြီးကျွန်တော်လရဲ့ပုံတစ်ပုံလပြည့်နေမှာကျွန်တော်ရိုက်ထားတယ်တော်တော်လေးကြည့်ကောင်းတယ်ဒါတော်တော်မှောင်နေတဲ့ချိန်မှာတော့ဒီလောက် zoom ကိုသူကတည်တည်ငြိမ်ပဲဟန်ဒယ်လောက်သွားနိုင်တယ်ပေါ့နော်အဲ့ဒါကိုလည်းသဘောကျတယ်နောက်တစ်ခုကတော့ထပ်ပြောမယ်ဆိုရင်တော့ sensor ပေါ့ sensor ကတော့ဒီ phone camera ကျွန်တော်က1 inch sensor ဖြစ်စီချင်တာပေါ့နော်လမ်းတလမ sensor ဖြစ်စီချင်တယ်ဒါပေမဲ့သူကတော့1 inch sensor တော့မဟုတ်သေးဘူး1.4 inch ပေါ့ပြောမယ်ဆိုနည်းနည်းကြီးတယ်လို့ပြောရပါမယ်ဒီ1 inch sensor တော့မဟုတ်သေးဘူးနောက်တစ်ဖုန်းဒီမှာတော့ maybe ဖြစ်လာနိုင်တယ်နောက်တစ်ခုကတော့ဟို ALC lens scoping ပါတယ်lens scoping ကဘာကြီးကောင်းတာလဲဆိုလို့ရှိရင်တော့ကျွန်တော်တို့ပြောရမယ်ဆိုလို့ရှိရင်တော့ဒီဒီလို highlight တွေရှိတဲ့နေရာကိုရိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီလို phoa ထွက်နေတာပေါ့နောက်ထပ်တစ်ခုကျွန်တော်တို့အဲ့ highlight တွေကနေဖြစ်လာမယ် chromatic aberration ကိုခေါ်တယ်ဒီအရောင်တွေအဲ့လိုခရမ်းရောင်အကြောင်းကြောင်းတွေဖြစ်တာမျိုးတွေပါတယ်မဖြစ်ဘူးပေါ့နော်ဆိုတော့အဲ့ဒါကကောင်းတဲ့တစ်ချက်လို့ပြောလို့ရတယ်ပေါ့နော်ဆိုတော့ဟိုလောလောလတ်လတ်မှာတော့ဒီ phone ကportrait ရိုက်တဲ့အခါမှာလည်းဒီ details တွေနောက်ထွက်လာတဲ့ skin tone တွေ dynamic range တွေကတော်တော်လေးကိုသဘောကျဖို့ကောင်းတယ်ဆိုတော့လောလောဆယ်ဆယ်မှာတော့ကျွန်တော်ဒီ phone ကိုသုံးပြီးတော့ရိုက်ထားတဲ့ပုံတွေကိုလည်းကျွန်တော် social media account တွေမှာကျွန်တော် sharing လုပ်ပေးနေပါတယ်အဲနောက်ထပ်လည်းကျွန်တော်ဒီအခုလောဆယ်တော့ဒီ camera နဲ့ကျွန်တော် portrait တွေရိုက်ဖို့ရှိတယ်ပြီးရင်လည်းကျွန်တော်ဒါကို sharing လုပ်ပေးမယ်ပေါ့နော်ဟိုဒီ medium format camera ကလည်းဒီဘာလောက်ဘာကြောင့်မို့လို့ဟိုနာမည်ကြီးတာလဲဘာကြောင့်မို့လို့ဒီကင်မရာတစ်လုံးနဲ့ရနေမယ်ဒေါ်လာ8900 1000လောက်ရှိတာလဲဆိုတော့အကြောင်းကိုလည်းကျွန်တော်ဆက်ပြီးတော့ကျွန်တော်ဗီဒီယိုတွေထပ်ပြီးတော့ share လုပ်သွားပေးမှာဖြစ်ပါတယ်ဆိုတော့
အဆုံးထိကြည့်ရှုပေးလို့ကျေးဇူးတင်ပါတယ်နောက်ထပ်ဒီ vlog ဒီမှာလည်းကျွန်တော်ရပို့ပြီးတော့စိတ်ဝင်စားစရာကောင်းတဲ့အကြောင်းအများကိုဝေဖျှောက်သွားမှာဖြစ်လို့ဒီကျွန်တော်ရဲ့ page ကို like and follow လုပ်လို့ရှိရင်လည်းလုပ်ပေးသွားပါအောင်အားလုံးကိုကျေးဇူးတင်ပါတယ် thank you နောက် vlog ဒီမှာပြန်တွေ့မှာပေါ့နော်ကျေးဇူးတင်ပါတယ်